စီမံကိန်းရဲ့ EIA ရပိုအစီရင်ခံစာတင်မြှချက်တွေကဗလိုက်မှုရှိနေတယ်လို့မာတာဖွဲ့ကထောက်ပြပြောဆိုလိုက်ပါတယ်စိတ်သည်တီကျစ်ဒေတာကောင်းစင်နဲ့ Igrat Environment Survey ရဲ့ပအဝင်တက်ရမှုစမ်းစစ်အစီအကံဆိုင်ရာ EIA Report 3 တက်ချက်ဆိုင်ရာသတင်းစာရှင်းလင်းပွဲကိုအောက်တိုဘာ25ရက်နေ့က Olympic Tower ရှိမြန်မာ Press Freedom Center မှာပြုလုပ်ပြီးပြောဆိုခဲ့တာဖြစ်ပါတယ်။ EIA ရဲ့ SIA လုပ်တဲ့ကုမ္ပဏီကဘယ်လိုကင်းရမှာကင်းရမယ်ဆိုတဲ့ဥစ္စာကတိကိုပို့သူပေးတာလေ။ဟိုသူတို့အစီအကံစာတော်တော်များများပြန်ကြည့်ကြည့်ပေါ့။ဟိုမှာဘယ်လိုပါနေလဲလား။ဟိုဥပမာတရုတ်ကဆောင်ယူလို့တရုတ်မျက်နှာပေါ့။ဟိုတီးပြီးတော့ရေးတဲ့အတုံးလုံးတွေပြောဆိုရအများကြီးကျွန်တော်တို့တွေ့ရတယ်။ဒါကြောင့်မို့ဒီအစီအခံစာကဘယ်လိုမှကျင်းပါလဲဆိုမှမနဲ့အစီအခံစာကိုကျွန်တော်ပြောဆိုကြည့်ပါမယ်။ဒါကြောင့်ပါရင်းနေပါတယ်EIA report အစီအကံစာမှာပါဝင်တဲ့တိုင်းနာကျဲကိန်းကနဲတွေရစေယုံဝင်းကျင်မှာရှိတဲ့လေရုရေးသွေးဟာမြန်မာနိုင်ငံရဲ့ဥပဒေမှာဖွင့်ပြထားတဲ့သတ်မှတ်ချက်ထက်ကျော်လွန်နေတာကိုတွေ့ရပြီးလူကိုအနေဖြစ်စေနိုင်တဲ့ PM2.5 မြန်မာနေတယ်လို့မာတာဖွဲ့ကထောက်ပြပါတယ်။မာတာရဲ့ဖြစ်ရှိတဲ့နေရာလေရုနဲ့ရေရုတိုက်တာကလည်းရှိပါတယ်။လေဘူးတိုင်းတာခဲ့တဲ့အခါမှာလည်း PM2.5 နဲ့ PM10 ကမြင့်မားနေတယ်ဆိုပြီးတော့အမုံမောပါဝင်မှုလုံးဝတိကျရဲ့လေဘူးတွေကမြင့်မားနေတယ်ဆိုပြီးတော့မှကျွန်တော်တို့ wish ချက်တွေရှိပါတယ်အခုအီကန်ရဲ့အစီရင်ခံစာမှာလည်းတိကျဒေတာဟာလေဘူးတိုင်းတာဖို့အတွက် 5 km ပဲသတ်မှတ်ထားပါတယ်အဲဒီ 5 km အတွင်းထဲမှာ PM2.5 ကမြင့်မားနေတယ်ဆိုတာသူတို့ရဲ့အစီရင်ခံစာထဲမှာဖော်ပြထားပါတယ်အဲဒီအစီရင်ခံစာကိုလည်းကျွန်တော်တို့ကျွန်တော်မြန်မာနိုင်ငံပအဝင်ကျင်းထိန်းသိမ်းရေးဝန်ကြီးဌာနကနေပြီးတော့မှ52မြန်မာထုတ်ထားတဲ့စာရွက်ထဲမှာလည်းဒီကိစ္စကိုအစိုးရကနေကပြန်တိုက်ဖို့ PM2.5 ကမြင့်မားနေတယ်အဲ့တော့5ကီလိုမီတာနဲ့တည်းမလုံတော့ဘူးဒီလေသူ PM2.5 ကြက်မနှမ်းမှုလုံးဟာဘယ်လောက်ထိရောက်ပါမလဲဆိုတဲ့ကိစ္စကိုပြန်လည်တိုက်တာလို့ဆိုပြီးမှအကြံပြုသုံးသပ်တဲ့ထဲမှာလည်းပါပါတယ်ဒါဟာဒေတာထဲမှာလေသူညစ်ညမ်းနေတယ်ဆိုတဲ့ကိစ္စကိုကျွန်တော်တို့ထင်ထင်ရှားရှားသိနေရပါတယ်ဒီကြောင်မီတဲ့စေယုံဤပဝန်ကျင်9မိုင်အတွင်းရှိရေရည်မြင့်နေတဘာဝခေယစနစ်များအပြင်စိုက်ပျိုးမြင့်နေတရိတ်ဆန်များထိခိုက်ခဲ့တဲ့အပြင်ကိုဝင်ပြကြတာတွေပေါင်ချေမပြည့်တဲ့ကလေးမွေးဖွားမှုတွေရှိတယ်လို့မြန်မာပြည်တွင်းပြည်သူ့ကျန်းမာရေးဆိုင်ရာကြောင်မီတဲ့အနေရဲ့အစီအကံဆောင်တွင်ဖော်ပြထားပါဗျ။ဟုတ်ကဲ့ကြောင်မီတွေအညော်နဲ့နေပေါ့ဒီအနဲ့နေကိုနံပြီးတဲ့နောက်ပိုင်းမှာဆိုရင်ဒီကလေးတငယ်ကြီးကရားနာနေပေါ့ရေရဲ့မတန့်ရှင်းမှုကြောင့်ရားနာနေဖြစ်တယ်ဆိုတာနဲ့ကိုကဒီဒီကိဒေတာမှာနေတဲ့မိခင်ရဲ့တာသမီတွေရဲ့အနေနဲ့ခံစားမှုတွေဖြစ်တယ်။နောက်တစ်ခုကကြတော့ဒီကိုဝင်ဆောင်မျိုးသမီတွေပေါ့2014လပိုင်းမှာဆိုလို့တပြက်တာလျှော့43လောက်ကြီးဖြစ်လာခဲ့တယ်။လက်ရှိထုတ်ပြန်ထားတဲ့အစီအကံစာကိုညှင်းပယ်ပြီးလေလူညဉ့်ဉန်းမှုနှင့်ဒေသခံလူနေထုအပေါ်ကြားရောက်နေတဲ့အနေရကိုစုံစမ်းဖော်ထုတ်ပြီးတိကျလက်စစ်တဲ့အဆက်ယုံနဲ့ဆက်ဆက်တဲ့ကြောင်မီသွေးမိုင်းသွင်းကိုဆိုင်းငင်ထားဖို့တောင်းဆိုထားပါတယ်။